ချိန်မှာကျမအနေနဲ့နှုတ်ကပတ်တော့အတူတကွဖတ်ချင်တဲ့ Filthy Owara Sa ခန်းကြီးနှစ်အငယ်12ကနေ16ကိုအတူတကွဖတ်ချင်တာဖြစ်တယ်။အဲ့တော့မိတ်ဆွေဖြစ်နိုင်လို့ရှိရင်ဟောကိုယ်တိုင်လိုက်ပြီးတော့အတန်ထွက်ပြီးတော့ဖတ်ပါ။အဲ့တော့အလုံးတူတကွဖတ်ရ။သို့ဖြစ်၍ငါချစ်သူတို့သင်တို့သည်ငါမျက်မှောက်၌နားထောင်သည်သာမကမျက်ကွယ်၌လည်းအစင်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုယ်ကိုယ်ကယ်တင်ခြင်းငှာကိုယ်တိုင်စ조사အားထုတ်ကြလော့အကြောင်းမူကားသင်တို့သည်အလိုရှိစေခြင်းငှာ၎င်းအကျင့်ကျင့်စေခြင်းငှာ၎င်းသင်တို့အထေး၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဖျားသခင်ပေသည်သင်တို့သည်ပြုလေသမျှတို့၌မြည်တမ်းခြင်းညှင်းခုန်ခြင်းမရှိဘဲပြုကြလော့သို့ပြုလင်အပြစ်တင်ခွင့်မရှိအဘယ်သူကိုမျှမပစ်မှားဘဲနေ၍မဖြောင့်မမှန်ဖောက်ပြန်သောအမျိုးအထဲ၌အဘဲအပြစ်မျှမပါသောဖျားသခင်ဤသာဖြစ်ကြလိမ့်မည်။အသက်ရှင်ခြင်းနှင့်ဆိုင်သောနှုတ်ကပတ်တရားတော်ကိုပြတတ်၍စကြဝဠာ၌နေလကျေနက်ခက်ကဲ့သို့ထိုလူမျိုးအထဲ၌ထွန်းလင်းကြ၏။သို့ပြုလင်ငါသည်အကျိုးမရှိဘဲပြည်သည်မဟုတ်အကျိုးမရှိဘဲလျက်စ조사အထုတ်သည်မဟုတ်ကြောင်းကိုငါထောက်၍ခရစ်တော်ဤနေ့ရက်၌ဝါကြားဝမ်းမြောက်ခြင်းရှိကြလိမ့်မည်အာမင်အဲ့တော့ဒီမှာပေါလုပြောတဲ့စကားလေးတခွန်သိပ်ကောင်းပါတယ်နော်အသက်ရှင်ခြင်းနဲ့ဆိုင်သောနှုတ်ကပတ်တရားတော်ကိုပြတတ်၍စကြဝဠာ၌နေလကျေနက်ခက်ကဲ့သို့ထိုလူမျိုးအထင်း၌ထွန်းလင်းကြ၏ဘသူတွေကထွန်းလင်းမလဲယုံကြည်သူမိတ်ဆွေသင်နေကြမှာဖြစ်ပါတယ်ဘလို့ထွန်းလင်းမလဲစကြဝဠာ၌ထွန်းလင်းရမှာဖြစ်တယ်စကြဝဠာကြီးတစ်ခုလုံးမှာအလင်းထွန်းလင်းတကဲ့သို့ယုံကြည်သူရဲ့အသက်တာဟာထွန်းလင်းဖို့ရန်အတွက်ဘုရားကနှိုင်းထားပါတယ်ဒီနေရာမှာအဲ့တော့ကျမတို့အသက်တာဒီအလင်းအဖြစ်ထွန်းလင်းရမယ့်အသက်တာဖြစ်တယ်ပြောပါအောင်ကျမနဲ့အတူငါကအလင်းအဖြစ်ထွန်းလင်းရမယ်အာမင်ထွန်းလင်းတဲ့အသက်တာရိုးရိုးထွန်းလင်းတာတော့မဟုတ်ပါဘူးစကြဝဠာ၌နော် universe ကြီးတစ်ခုလုံးမှာထွန်းလင်းဖို့ရယ် wow hallelujah မိတ်ဆွေကိုအိမ်မှာပဲထွန်းလင်းတာမျိုးမဖြစ်စေခြင်းမသိဘူးဘုရားကရက်ွက်ထဲမှာပဲထွန်းလင်းတာလောက်ပဲလည်းမဟုတ်သေးဘူးနိုင်ငံတနိုင်ငံစားပဲလည်းမဟုတ်ဘူးစကြဝဠာ၌ထွန်းလင်းဖို့ရန်အတွက်ဘုရားခင်ခေါ်ထားတာဖြစ်တယ်အာမင်ပြောပါအောင်ကျွန်မနဲ့အတူစကြဝဠာ၌ထွန်းလင်းဖို့လိုတယ်ဟာလေလုယအဲ့တော့ခုလိုအချိန်မျိုးမှာအချိန်တွေတော့အမျိုးမျိုးဖြစ်ပျက်နေတယ်မြန်မာနိုင်ငံမှာရောကမ္ဘာမှာရောအချိန်တွေဆိုးတွေအမျိုးမျိုးရှိပေမဲ့အဲ့ဒီအရာတွေထဲမှာကျွန်မတို့ကစိတ်ပျက်ဖို့မဟုတ်ပါအမောင်တို့ကကြီးစိုးလေလေအလင်းကပို့ပြီးတော့လင်းရလေလေပဲဖြစ်တယ်အလင်းကိုအလင်းရဲ့အထင်းမှမမြင်ရနိုင်ဒါပေမဲ့အလင်းဆိုတဲ့အရာအမောင်ထဲမှာထွန်းလင်းတဲ့သဘောရှိပါတယ်အဲ့တော့ကျမတို့ကအလင်းဖြစ်ဒီစက်ကြဝဠာကြီးတစ်ခုလုံးမှာထွန်းလင်းဖို့ရပြင်ဆင်ရမယ်ဒါပေမဲ့အလင်းဖြစ်တယ်ဆိုတဲ့အတ္တတာကဘလို့မျိုးအတ္တတာလဲဘလို့ပြင်ဆင်ရမလဲအဲ့တော့ကျမတို့ကျမ်းစာထဲမှာအလင်းဖြစ်ဘုရားခင်တုံးခဲ့တဲ့လူငယ်တယောက်ရှိပါတယ်သူ့ရဲ့နာမည်ကဒန်ယေလလို့ခေါ်တယ်။ဒန်ယေလနဲ့သူ့ရဲ့တငယ်ချင်းရှာဒရက်မေရှက်အဘေဒီနီကိုအကြောင်းကိုအားလုံးလေးသိမှာပါ။အဲ့တော့သူတို့ကတစ်ချိန်လုံးကတော့ဣသရေလတိုင်းပြည်မှာမင်းမျိုးမင်းနွယ်တွေဖြစ်ကြတယ်။ပြီးတော့ပညာတက်တဲ့လူငယ်တွေဖြစ်တယ်။တရက်မှာဘာဘူးလုံတိုင်းပြည်ရဲ့ရှင်ပြန်နေဘုခတ်နေစာကသူတို့ကိုဖမ်းဆီးပြီးတော့ဘာဘူးလုံတိုင်းပြည်ကိုဣသရေလလူမျိုးတွေနဲ့အတူကျွန်ခံဖို့ရန်အတွက်တိမ့်ခေါ်လာတယ်။အဲ့တော့ဒါလည်းဖျားသခင်ရဲ့ရန်သူတွေလက်ထဲကိုဣသရေလလူမျိုးအနှံနဲ့အချိန်ဖြစ်တယ်။အဲပရိုဖက်ပြုချက်ပြည့်စုံခြင်းလေးပဲဖြစ်တယ်။အဲ့တော့သူတို့ကိုဖမ်းခေါ်လာတယ်။ဒိုင်လာအနာဂတ်ကြံအခန်းကြီး1မှာဆိုရင်ကျမတို့ဒီရန်နဲ့ပတ်သက်ပြီးတော့အသေးစိတ်မြင်တွေ့ရတယ်။အဲ့တော့ဒိုင်လာနဲ့သူ့တငယ်ချင်းတွေကသူတို့ရဲ့အသက်လူငယ်အရွယ်မှာကျန်းစာရဲ့ခံမှန်းချက်အရအသက်15နှစ်အရွယ်မှာဖမ်းဆီးခြင်းခံရတာဖြစ်တယ်။ဖမ်းဆီးခြင်းခံပြီးတော့သူတို့နန်းတော်မှာနေရာချတယ်နန်းတော်မှာဘုရင်ရဲ့အမှုကိုစောင့်ဖို့ရန်အတွက်သူတို့ကိုနေရာချတယ်အဲ့တော့ကျမတို့ကြည့်ကြည့်မယ်ဆိုရင်တော့ဟာဒါအချင်းနေဆိုးပဲလို့မြင်စရာအကြောင်းရှိတယ်ဒါပေမဲ့လည်းအံ့ဩစရာကောင်းတယ်ဖယားခင်ကသူတို့ကိုကြီးမားစွာအသုံးပြုတယ်နမိတ်လက္ခဏာနဲ့အသုံးပြုတယ်ဘုရင်လေးဆက်မှာဒန်ယေလဟာအမှုဆောင်ခွင့်ရတယ်နေဘုခတ်နေစာသူ့ရဲ့သားဘေလရှာစာပြီးတော့နောက်ထပ်ပေရတိရှင်ဘုရင်နော်ဒီဒါရီမင်းကြီးပြီးတော့ကုရုမင်းကြီးဒီမင်းလေးဆက်မှာသူဒီနိုင်ငံတော်ရဲ့ဝန်ကြီးတယောက်အနေနဲ့နိုင်ငံရဲ့အရေးဘုရင်ရဲ့အမှုကိုဆောင်ရတဲ့လူကြီးတယောက်ဖြစ်လာခဲ့တယ်။ဝါဟာလေလုယာအာမင်ဘုရင်နေသာပြောင်းသွားပြီမေ तू ကနေရာမပြောင်းဘူး
ဖရားရဲ့ချီးမြှောက်ခြင်းမပြောင်းမှုပြီးတော့ဒန်ယေလကိုဣသရေလလူတွေကလည်းအယံကိုအထွတ်မြတ်ထားတဲ့နေရာမှာထားတယ်သူရဲ့ prophet ကြီးတယောက်အနေနဲ့တကယ်တော့သူကဝန်ကြီးတယောက်ပါနိုင်ငံရေးအမှုဆောင်တယောက်ပါဒါပေမဲ့သူရဲ့ profession ကဝန်ကြီးဖြစ်ပေမဲ့ဖယားနဲ့ပတ်သက်ပြီးတော့အလွန်ရင်းနှီးတဲ့ပုံကိုဖြစ်တဲ့အတွက်သူ့ကို prophet တယောက်အနေနဲ့ကျမတို့ကိုရိုင်းမင်းလင်းစံစာထဲမှာလည်းမြင်တွေ့ရတဲ့ဣသရေလလူတွေကလည်းသူ့ကိုတကယ်ကိုလေးစားတဲ့ပုံကိုတယောက်နေရာမှာထားထားတယ်ဆိုတော့မြင်တွေ့ရတယ်သူရတဲ့ယူပါယုံတွေကလည်းတကယ်ကိုထူးဆန်းတဲ့ယူပါယုံတွေသူ့ရဲ့ခေတ်ကာလအတွက်ပင်လည်းမကဘဲနဲ့အခုနောက်ဆုံးယေရှုခရစ်တော်ဖျားပြန်ကြွလာမယ့်အချိန်နဲ့ဆိုင်တဲ့ယူပါယုံတွေကသူကမြင်တွေ့ခံစားခဲ့ရတဲ့ prophet ကြီးတယောက်ဖြစ်ခဲ့တယ်အာမင်အဲ့တော့ကျမတို့အသက်တာဒီမိတ်ဆွေဆရာဝန်ပဲဖြစ်ဖြစ်နိုင်ငံရေးသမားပဲဖြစ်ဖြစ်မိတ်ဆွေဟာအင်ဂျင်နီယာပဲဖြစ်ဖြစ်အမှုတော်ဆောင်ပဲဖြစ်ဖြစ်ဖယားနဲ့ယဉ်နီးဖို့ရန်အတွက်လိုအပ်တယ်ဖယားသခင်ထံကနေပြီးတော့ထူးဆန်းတဲ့ယူပါယုံတွေနဲ့အနာဂတ်ကိုပရိုဖက်ပြုကောင်းချီးပေးတဲ့သူဖယားသခင်ဖြစ်စေခြင်းလေဆိုတာလည်းသိဖို့လိုအပ်တယ်အာမင်အဒန်ယေလကဣသရေလလူတွေမှာလည်းလေးစားရတဲ့ပုံကိုတယောက်ဖြစ်ခဲ့တယ်လို့တိုင်းပြည်မှာလည်းနော်ဒီဘာဘူးလုံတိုင်းပြည်ဆိုတဲ့ဘာဘူးလုံကအဲ့ဒီခေတ်မှာအာနာအကြီးဆုံးတိုင်းပြည်ဖြစ်တယ်ပြောရမယ်ဆိုလို့ရှင်သူ့လက်အောက်မှာအခြားသောနေမြေတွေနိုင်ငံတွေများစွာကကျွန်ခံရတာဖြစ်တယ်တနည်းအားဖြင့်ပြောဆိုတကယ့်အင်အားကြီးနိုင်ငံကြီးကမ္ဘာအင်အားအကြီးဆုံးနိုင်ငံတစ်ခုဖြစ်ခဲ့တဲ့အချိန်မှာအဲ့ဒီနိုင်ငံရဲ့အကြီးမြတ်ဆုံးသောပုဂ္ဂိုလ်ဖြစ်ခဲ့ဒါခုနကတော့ကျွန်တော်တို့ဖတ်ခဲ့တဲ့ဖလတိဩဝါဒစာတွေကလို့စကြဝဠာ၌အလင်းထွန်းလင်းခြင်းဖြစ်တယ်အာမင်ဖယားသခင်ကကျမတို့ကိုအမြင့်ဆုံးထိချီးမြှောက်ပြီးတော့အလင်းအဖြစ်အသုံးပြုခြင်းတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ဒန်ယေလကသူခေတ်ကလူတွေကိုပဲသူကလွှမ်းမိုးနိုင်ုံသာမကဘူးသူနောင်လာနောင်သားတွေကိုပါလွှမ်းမိုးနိုင်တဲ့သူတယောက်ဖြစ်လာခဲ့တယ်နော်သူကသူ့ရဲ့ကျမ်းစာအဖြစ်ကျမတို့ကိုယ်တိုင်ပင်လေအခုချိန်အထိလေ့လာပြီးတော့ဒန်ယေလအနာဂတ်ကျမ်းကတကယ်ကိုထူးခြားတဲ့နှုတ်ကပတ်တော်ဖြစ်တယ်အချိန်ရရင်လေ့လာပါတခန်းချင်းစီလေ့လာပါအဲကျွန်မကိုယ်တိုင်တခန်းချင်းစီလေ့လာတဲ့အခါအရင်မေးကောင်းကြီးရပါတယ်အဲ့တော့နောင်လာနောင်သားတွေကိုပါလွှမ်းမိုးနိုင်ခဲ့တဲ့ပုပ်ကိုကြီးတယောက်ဖျားသခင်ဟာသူ့ကိုအဲ့ဒီသူ့ရှိတဲ့ခေတ်ကာလမှာလေသူ့ကြောင့်မို့လို့ဣသရေလလူတွေကကြွန့်ခံရတိုင်းပြည်မှာပဲလေဒန်ယေလအဖင်မျက်နှာသာလေအများကြီးခံစားခဲ့ရတာဖြစ်တယ်ဝါဟောအဖရာသခင်ဟာကြီးမားတဲ့အလင်းကိုသူ့အဖင်ထွန်းလင်းခဲ့တယ်။အာမင်ဒီနေ့မိတ်ဆွေနဲ့ကျမရဲ့အသက်တာကိုလည်းဖရာသခင်အဲ့ဒီလိုမျိုးအလင်းထွန်းလင်းခြင်းနဲ့မိတ်ဆွေရှိခြင်းအဖြစ်မိတ်ဆွေလူမျိုးတွေကောင်းကြီးခံစားရမယ်။မိတ်ဆွေရှိခြင်းအဖြစ်ခရစ်တော်ကိုမသိသေးတဲ့လောကသားတွေပဲလင်ကောင်းကြီးခံစားရမယ်။မိတ်ဆွေအသက်တာအဖြစ် next generation တွေနောင်လာနောင်သားတွေပါကောင်းကြီးခံစားရမယ်။အဲ့ဒီအသက်တာဘုရားခင်ကျမတို့ကိုအသုံးပြုခြင်းနဲ့အသက်တာဖြစ်တယ်။အဲ့တော့ဒန်ယေလဘာကြောင့်ဒီလောက်ထိထွန်းလင်းနိုင်ခဲ့တာလဲ။ဘာလို့သူ့ရဲ့အလင်းကစကြဝဠာထိဘုရားခင်အလိုရှိသလောက်ထွန်းလင်းနိုင်ခဲ့တာလဲဆိုတော့သူ့ရဲ့အသက်တာကိုကျမတို့ဒီနေ့မှာလေ့လာကြည့်ရအောင်။အဲ့တော့ဒန်ယေလအနာဂတိကျမ်းခန်းကြီး1ကိုကျမတို့ကြည့်ကြည့်မယ်။အငယ်409ကိုကျမနဲ့အတူဖတ်ကြည့်ရအောင်။မကောင်းသောလက္ခဏာနှင့်ကင်းလျက်လှသောအစင်းတရံနှင့်ပြည့်စုံ၍ကောင်းသောညံနှင့်တကွအထူးထူးအပြားပြားအတက်များကိုလေ့ကျက်၍နန်းတော်၌အမှုထမ်းခြင်းကတက်ဆွမ်းနိုင်သောလူပြိုတို့ကိုဣသရေလမင်းမျိုးမင်းသားတွေကရွေးကောက်၍ခါလဒဲဘာသာအတက်ကိုတင်စေဟုအမိန့်တော်ရှိ၏ပွဲတော်မှကျွင်းသောအစာနှင့်တောက်တော်မူသောစပြည့်ရည်ကိုနေ့တိုင်းပေး၍သုံးနှစ်ကျွေးမွေးပြီးမှအမှုတော်ထမ်းရမည်အကြောင်းစီရင်တော်မူ၏ထိုသူတို့တွင်ယူဒအမျိုးသားဒန်ယေလဟာနနိမိရှေလအာဇရီတို့ပါကြ၏မိမဆိုးအုပ်သည်ထိုသူတို့ကိုအမည်နာမလဲ၍ဒန်ယေလကိုဘေလတရှာဇာဟာနနိကိုရှာဒရက်မိရှေလကိုမေရှက်အာဇရီကိုအဘေဒနီဂောဟုအတိတိအမည်သစ်ကိုပေးအဲ့ဒီမှာဗာမြန်ရတဲ့လေးဆိုရင်ဒန်ယေလတို့ဟာကောင်းသောဉာဏ်နဲ့ပြည့်စုံတဲ့လူတွေဖြစ်တယ်ပြီးတော့အထူးထူးပြားပြားသောပညာအတက်ကိုလည်းလေ့ကျက်ထားတဲ့သူတွေဖြစ်တယ်သူတို့ကအသက်15နှစ်အရွယ်လောက်မှာဒီဘာဘူးလုံကိုရောက်လာပေမဲ့အဲ့ဒီအရွယ်မှာခရေကသူတို့အတ္တတာထဲမှာပညာတွေရှိနေပြီးသားအထူးထူးအပြားပြားသောပညာကိုလေ့ကျက်တယ်လို့ပြောတာဖြစ်တဲ့အတွက်ကြောင့်သူတို့ဟာပညာရှိတဲ့လူငယ်တွေဖြစ်တယ်အဲ့တော့
တိုင်းတစ်ပါးကိုရောက်လာမှာစတင်ပြီးပညာသင်တာမှာဟုတ်ဖဲနဲ့သူတို့ရဲ့ရှေ့ရနယ်မြေမှာခရီးကပညာလေးချက်ပြီးသားသူတွေဖြစ်တယ်။ကောင်းသောဉာဏ်နဲ့ပြည့်စုံတယ်လို့လည်းပြောထားတယ်။ပြောမယ်ဆိုသူက တက်စွမ်းနိုင်တဲ့သူလို့လည်းပြောထားတယ်။တက်စွမ်းနိုင်တဲ့ဆိုတာဖစ်စကယ်လီပေါ့နော်ကိုယ်ခန္ဓာအမှအားဖြင့်ကြည့်မယ်ဆိုရင်လည်းပဲတကယ်တက်စွမ်းနိုင်တဲ့သူဖြစ်တယ်။ပြီးတော့မင်းမျိုးမင်းသားတွေကလို့ပြောတဲ့အတွက်သူကအစခရေကဘီလင် ဒီဘာဘူးလုံတိုင်းပြည်ခေါ်လာတဲ့အခါမှာဘယင်ရဲ့အမှုကိုထမ်းဖို့ရန်အတွက်ဘာလို့တလဲဆိုအဲ့မဲ့တို့ဘာသာစကားတွေသင်ရတယ်ဒီဘာဘူးလုံတိုင်းပြည်ရဲ့ပြောတဲ့သူတို့ရဲ့ ဣသရေလလူတွေရဲ့နာမည်ကနေပြီးတော့ဘာဘူးလုံဖျားတွေရဲ့နာမည်အဖြစ်ပြောင်းလဲပြရတယ်အဲ့တော့တတိယပြောမှာသူတို့ဘဝမှာအပြောင်းအလဲတွေအများကြီးနဲ့သူတို့ကြုံရတယ်ဒါရင်လာနဲ့သူတငယ်ချင်းတွေကမတက်တာလို့နာမည်ပြောင်းစကားပြောင်းအလုပ်ပြောင်းရပါမိမယ်သူတို့ရဲ့ဘဝမှာအလင်းထွန်းလင်းဖို့ရန်အတွက်အရေးကြီးတဲ့အရာတစ်ခုဖြစ်တယ်အခြေခံအုတ်မြစ်တွေကိုသူတို့မပြောင်းမှုဖြစ်တယ်မိတ်ဆွေကျမတ
ayane ko po pi lo ayung sai la ja de dar ne patat pi lo po a chain pe la ja de da mae a ye ji ya jma ro ye atwin na long da jma ro ye khan yu che jma ro ye yong ji che jma ro ye atwi a kho jma ro kai ma bo yan twa tait ko a ye ji ba de a che kan om myet so de a kha ma da ha a che kan om myet ma kai mu so yin ain da ain ma raw ma a myet ni tat lo ma ya ain da ain naw ma kaung kaung saw lo ma ya bu phit de a lo အိမ်တိုင်းရဲ့အုတ်မြစ်တောင်ခိုင်မို့တဲ့အရေးကြီးဆိုလူတယောက်ရဲ့ဘဝရဲ့အခြေခံအုတ်မြစ်ကလည်းပဲသိကိုအရေးကြီးပါတယ်အဲ့တော့ကျမတို့ကအုတ်မြစ်ကိုထိမ့်သိမ့်မှုရန်အတွက်လိုအပ်တယ်အုတ်မြစ်ကိုခိုင်မာနေဖို့ရန်အတွက်ကျမတို့စူးစမ်းအားထုတ်ဖို့လိုအပ်တယ်အဲ့တော့ကျမတို့လူဆိုတာကအမြင့်တက်ဖို့လိုလေလေအုတ်မြစ်ခိုင်မို့လိုလေလေပဲစัจ java အုံမြကိုပဲလာပြီးတိုက်မှာအုံမြကိုချွတ်ဖို့ရန်အတွက်စူးစမ်းမှာအခုဒီဘယင်လိုပေါ့နေဘုတ်ခတ်နေတာဒန်ရီလာနဲ့သူ့ရဲ့အဖွဲ့တွေကိုအမြင့်ချွတ်ဖို့ရန်အတွက်စူးစမ်းတာဖြစ်တယ်သူတို့ရဲ့အပြောဆိုတွေပြောင်းလဲဖို့စူးစမ်းတယ်သူတို့ရဲ့နာမည်တွေပြောင်းလဲဖို့စူးစမ်းတယ်သူတို့စားတောက်တွေတနည်းပြပြောဆိုသူတို့ရဲ့ ဒါပေမဲ့ဒန်ရီလာနဲ့သူတကယ်ချင်းနေရအပေါ်ရန်အရာတွေဒါပြောင်းရင်ပြောင်းသွားတယ်ဟုတ်တယ်သူတို့ရဲ့နာမည်တော့ပြောင်းသွားတယ်သူတို့နေတဲ့နေရာပြောင်းသွားတယ်သူတို့ပြောတဲ့ဘာသာစကားပြောင်းသွားပြီမဲ့သူတို့ရဲ့အဓိကအုတ်မြစ်တွေမပြောင်းသွားဘူးဖြစ်တယ်အဲ့တော့အဓိကအုတ်မြစ်တွေကဘာလဲနံပါတ် 1 ဘုရင်ရဲ့ဇပွဲကနေကျွန်းတဲ့အစားစာတွေကိုကျွေးတဲ့အခါမှာမဆဘူးအတိတ်ပဲပါလေဖျားမကြိုက်တာအောင်ငါတို့မလုပ်ဘူးလို့ဆုံးဖြတ်ထားတာဘုရင်ရဲ့စားပွဲမှာဘာတွေပါလို့လဲအဲ့တော့ကျမတို့အတိတ်ကြမသိဒါပေမဲ့သိကြတာကတော့သူတို့ရဲ့နိုင်ငံမဟုတ်တဲ့အတွက်ကြောင့်ဖျားသခင်ကျန်းစာထဲမှာမဆဘာနေလို့မောရှေရဲ့ခေတ်ကပြည့်ညတ်ထားတဲ့အရာတွေပါကောင်းပါနိုင်တယ်ဒါမှမဟုတ်ရင်လေဘာဘူးလုံ
တွက်ဒီရစ်တွေเนาะရစ်ဆိုတဲ့အခါမှာအရက်တွေเนาะဝိုင်းနေစသဖြင့်ဒီအရာတွေပါလို့မစားတာလေးဖြစ်ကောင်းဖြစ်နိုင်တယ်အသေးချာတာကတော့ဖျားမကြိုက်တာကိုငါရှောင်မယ်လို့ဆုံးဖြတ်ထားတယ်
ကျမတို့ရဲ့အသက်တာမှာအမြင့်ကြီးသွားခြင်းနဲ့ဆိုရင်ခိုင်မာတဲ့ဆုံးဖြတ်ချက်အောက်မှာခရေရှိဖို့လိုအပ်တယ်အဲ့ဒါကနှလုံးသားထဲမှာအတွင်းဆုံးထဲမှာဆုံးဖြတ်ချက်ချထားတာဖြစ်တယ်ဘယ်တော့မှငါဖျားမကြိုက်တာမလုပ်ဘူးဖျားမကြိုက်တာငါမပြောဘူးဖျားမကြိုက်တဲ့လှုပ်ဆောင်မှုပုံစံမျိုးနဲ့ငါအလုပ်မလုပ်ဘူးလက်မစားဘူးနော်ကျမတို့မဖြောင့်မတ်တဲ့စီးပွားကိုငါမလုပ်ဘူးသူများမကောင်းကြောင်းငါမပြောဘူးစေဘူတဖို့ငါမမှန်ပေးမယ်အရက်သေးစားငါမတော့ဆုံးတော့မတော့သုံးဘူးစသဖြင့်ဒီအရာတွေကကျမတို့ဒီကိုယ့်ရဲ့အထဲထဲမှာအုံမြင့်အဖြစ်ရှိနေရမှာဘယ်တော့မှအဲ့ဒါကိုမပြောင်းပါနဲ့အချင်းလေးတွေပြောင်းသွားလို့နိုင်ငံပြောင်းသွားလို့အပေါင်းအသင်းတွေပြောင်းသွားရင်လည်းပဲကျမတို့မပြောင်းလဲဖို့ရန်အတွက်ဆုံးဖြတ်ချက်ချထားရမယ်အဲ့ဒါမှပဲကျမတို့ကဖရာသခင်သုံးချင်တယ်လို့အမြင့်ဆုံးထိချီးမြှောက်ခံရမှာဖြစ်တယ်ဒုတိယအနေနဲ့သူရဲ့အုံမြက်ကဘာလဲဆိုတော့ယုံကြည်သူအချင်းချင်းစုဝေးတာမိစေတိလားဒန်ယေလဟာသူတယောက်သေးပဲနန်းတော်သေးမှမနေပါဘူးတိုင်းပြည်တပြည်အပြောင်းလဲသူဖြစ်သွားပြီမဲ့အဲ့ဒီတိုင်းပြည်ကလူတွေနဲ့ပဲသူမပေါင်းပါဘူးသူ့ရဲ့ဣသရေလနိုင်ငံကနေပါလာတဲ့ဖျားကိုယုံကြည်တဲ့ဖျားကိုကိုးကွယ်တဲ့တငယ်ချင်းတွေနဲ့သူပေါင်းတင်တာဖြစ်တယ်ရှာရမေရှက်အဘေဒနီဂေါတို့နဲ့သူကနေ့တိုင်းမှာစုဝေးပြီးတော့စုတောင်းနေဆိုတော့ကျွန်တော်တို့စံစာမှာမြင်တွေ့ရတယ်ယုံကြည်သူချင်းစုဝေးခြင်းကကျမတို့ဘဝရဲ့အခြေခံအုံမြစ်ဖြစ်တယ်။ကျမ်းစာမှာကပြောထားတယ်အချင်းချင်းစုဝေးတဲ့အမှုကိုမရှောင်ရဘူး။ဘာဖြစ်လို့လဲ?ဒီအရာကကျမတို့ကိုခိုင်မာစေလို့ဖြစ်တယ်။ကျမတို့ခရစ်ရဲ့အသက်တာမှာတယောက်တည်းသွားရင်ခိုင်မာဖို့သိက္ခာပါတယ်။အခုလိုကာလမျိုးမှာအွန်လိုင်းကနေပဲချို့တွေကခွန်အားယူတယ်။တယောက်တည်းနေတယ်သိက္ခာအနေရများပါတယ်။home stay တွေမှာပါဝင်ဖို့လိုအပ်တယ် home stay တွေနဲ့လက်တွဲထားဖို့လိုတယ်ကိုကဘလောက်ပဲခွန်အားယူယူကိုကိုကြည့်တဲ့လူမရှိဘူးဆိုရင်ကိုကိုစောင့်ကြည့်ပေးတဲ့လူမရှိဘူးဆိုရင်လွတ်သွားတတ်တယ်အပြစ်လုပ်ဖို့ရန်အတွက်ပို့ပြီးတော့လွဲကူနိုင်တယ်အဒန်ယေလကသူတယောက်တည်းမနေဘူးသူတိုင်းပြည်ကနေပါလာတဲ့တငယ်ချင်းတွေဖြစ်တဲ့ဒီတငယ်ချင်း၃ယောက်နဲ့အမြဲတွေ့ဆုံပြီးတော့ဆူတောင်းတဲ့အမှုကိုပြုတယ်ဆိုတာမြင်တွေ့ရတယ်ကျမတို့အသက်တာမှာမိတ်ဆွေကောင်းတွေကိုရှာပါအထူးသဖြင့်ဖျားကိုချစ်ပြီးနှုတ်ကပတ်တော်ကိုချစ်တဲ့မိတ်ဆွေကောင်းတွေနဲ့ပေါင်းသင်းပါပစံရှိတဲ့လူတွေနဲ့ပေါင်းခြင်းနဲ့နှလုံးသားတွေပို့ပြီးတော့ကိုပေါင်းတဲ့အခါမှာဂုံတက်တယ်ဆိုတဲ့တငယ်ချင်းတွေဒီအရာတွေကိုပဲရှာပြီးတော့မပေါင်းပါနဲ့ဘာဖြစ်လို့လဲဆိုတော့အခြေခံအုတ်မြစ်ခိုင်မှုရန်အတွက်တဲ့အမြင့်ကြီးကိုတွားခြင်းနဲ့ဆိုရင်တင့်ကိုခိုင်မာစေမှာဖျားကိုတိပြီးတော့နှုတ်ကပတ်တော်ကိုချစ်တဲ့လူတွေရဖြစ်တယ်အာမင်အဲ့တော့ဒါတင့်ကိုဘယ်သူမှဆွဲနှုတ်လို့မရတော့ဘူးအာမင်ယုံကြည်သူအချင်းချင်းကပဲတည်တန့်စေတဲ့တင့်ယုံကြည်ခြင်းမဲ့နေတဲ့အချိန်မှာတခါတည်းမှာကျွန်တော်တို့လမ်းသွားရင်းနဲ့ကျွန်တော်တို့ကြုံတွေ့လာရတဲ့အရာတွေကျွန်တော်တို့ယုံကြည်ခြင်းမဲ့သွားစေတဲ့အချိန်တွေကစိတ်တကျစေတဲ့အချိန်တွေမှာအားပေးမဲ့သူတွေကအဲ့ဒီယုံကြည်သူတွေပဲဖြစ်တယ်အာမင်အဲ့တော့ယုံကြည်သူချင်းချိတ်ဆက်ထားရင်တင့်ဟာမလဲကျနိုင်တော့တင့်ကိုစားရင်ကဘယ်တော့ပဲတိုးမို့စူးစားပေမဲ့ဘိနာကယုံကြည်သူတွေကတင့်ကိုခိုင်မာစေမှာဖြစ်တယ်။ဟာလေလုယာအာမင်။တတိယအနေနဲ့ဒန်ယေလရဲ့အသက်တာမှာဘာမြင်တွေ့ရသလဲဆိုသူ့ရဲ့အုံမြက်ကနှုတ်ကပတ်တော်။ဒန်ယေလကနှုတ်ကပတ်တော်အမြင်လေ့လာတဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့မြင်ရတယ်။ဘာကြောင့်ကျွန်မပြောနိုင်လဲဆိုဒန်ယေလအခန်းကြီး6မှာဒါတိတ်ကိုအာကျွန်တော်တို့အားလုံးသိတဲ့နာမည်ကြီးတဲ့ကျမ်းစာပဲဖြစ်တယ်။ဒန်ယေလအခန်းကြီး6ကဒန်ယေလဣသရေလလူမျိုးတွေရဲ့အပြစ်ကိုဝင်ချတောင်းပန်တဲ့ကျမ်းစာဖြစ်တယ်။အဲ့နီလန်တိုင်းရဲ့ကျမတို့တွေဆူတောင်းကြတယ်အဲ့တော့ကျမနဲ့အတူကြည့်အောင်ခန်းကြီးကိုငွေ1နှစ်ကိုကြည့်အောင်နော်ယေရုရှလင်မြို့ပျက်စီး၍အနှစ်80လွန်စေမည်ဟုထာဝရဘုရား၏ဗျာဒိတ်တော်ကိုပရောဖက်ယေရမိခံဖူးသည်ဖြစ်၍ခါလဒင်းနိုင်ငံကိုအစိုးရသောမေဒီအမျိုးအာရွှေယူသားဒါရိနန်းဆန်ပထမနှစ်တွင်ငါဒန်ယေလသည်ထိုနှစ်အပေါင်းအရေးအတွက်ကိုကျမ်းစာအဖြစ်သိရသောကြောင့်ဟောအဲ့တော့ဗာမြန်လေးဆိုတော့ဒန်ယေလသည်ပရောဖက်ယေရမိပြောတယ်ဣသရေလလူတွေဟာဘာဘူးလုံတိုင်းပြည်မှာနှစ်80ဖန်ဆီးခြင်းခံရမယ်ပြင်းပြက်လွတ်မယ်ဆိုတဲ့အကြောင်းကိုသူဘေးကနေသိတယ်တဲ့လေကျမ်းစာအပြင်သိရ၍တဘိုးကသူကျမ်းစာဖတ်တယ်ကျမ်းစာဖတ်လို့ယေရမိရဲ့ပရောဖက်ပြုချက်ကိုသူတွေ့တာအဲ့ဒီကျမ်းစာကဘလို့ရလဲတော့ကျမမသိဘူးကျမထင်တာတော့သူဖန်ဆီးခြင်းခံရတဲ့အချိန်မှကလေးကအင်ဂျီမပါရင်မပါနေလိမ့်မယ်เนาะကျန်းစာအုပ်ကိုတော့ပါအောင်ယူလာခဲ့တာဖြစ်လိမ့်မယ်ကျမတို့ဆိုရင်တော့ဘာတွေယူလာမလဲဟလာပြန်ပြီးတော့ဟာငါတို့အင်စာချုပ်တို့เนาะငါတို့ဖန်ခံရတယ်ဆိုအရေးကြီးတဲ့တံပိုးကြီးတဲ့စိန်ရွှေရတနာတွေတဲ့ရင်တဲ့မှာဒါပေမဲ့ဒန်ယီလာဘာသေးလာလဲဆိုကျန်းစာကိုသေးလာတယ်အင်းဒီကျမတို့တက်တာတွေမှာဘေဘဲသွားသွားဘာဘဲလုံးလုံးနှုတ်ကပတ်တော်ပါနေဖို့လိုအပ်တယ်အာမင်ဟာလေလုယာဒီခေတ်ဆိုရင်မိတ်ဆွေ
လူတွေကစံစာအုတ်တောင်မသိမကင်တော့ပါဘူးဖုန်းနေတက်ပလက်တွေထဲမှာပဲစံစာထည့်ထားတာစံစာအုတ်ကတော့ကိုယ့်ရဲ့အနားမှာတော့အမြင်ရှိပါတယ်ခတ်တာကတော့မဖတ်တာပဲဟုတ်ဘယ်လောက်ပဲဖုန်းထဲမှာစံစာရှိရှိတက်ပလက်တွေထဲမှာဘယ်လောက်ပဲရှိရှိမဖတ်တာပဲဆိုတာပါအဲ့တော့ဖတ်ဖို့ရန်အတွက်လိုအပ်တယ်တိုင်လာကလေ့လာတယ်နေတိုင်းမှာသူစံစာလေ့လာတယ်ဆိုတော့ကျမတို့တွေးမြင်ရတယ်ဒါကြောင့်မို့လို့လေ
lamp yabida. No go bet on machine, then a limit on lenine. Jansama de lubri, salandia de saco, and a deangama. No go bet on the general chishima, me quapi, a general lank ego, Lindsay by. No go bet on a jamaru lank ego, Lindsay da. Any linnet, lank yima, jamaru shout lamb abe. Saja wala to cooloma, a limp it on lenima. Go shout a langa, a limb hope in it. Go up below a limp in I malay. A cholluria macauna lonely beetle, not crito ye a lint tolin I may loot ten ere, means we a mamma mabane. The gay payaye a lint tolin gene, so ye, no go bato piare, a lin lane majamara, she ne bolo at it. Logaji at three samuri, take me about. Kiji at a pibi solar and emia, mediamuria le bobo miala. Mediamuria beretti yaula lays or young chidu re teddy yaula. Tomorrow the car, no jaya, tomorrow. เสียเตียวเปียป่ะตุสิมาเนาะตู้โหตูเมนทอร์ลงไปได้ลูเตียวก็เปียป่ะไอ้ลูอ่ะดีเปียวอ่ะเมโซลูชั่นနိုင်ငံရေးကောင်းဆောင်เตียวဖြစ်တယ်မလေးရှားနိုင်ငံရေးနိုင်ငံရေးသမားเตียวဖြစ်တယ်ကြီးမားတွေຢາဒူးมาตัวอ่ะအမှုဆောင်တွေလူเตียวဘယ်လောက်တွေသွေးဆောင်မှုများတယ်လဲဆိုရင်တစ်ခါတစ်ခါဆုံးဖြတ်ချက်ချလို့ရှင် မတရားတဲ့စီးပွားတွေเนาะဒါပေမဲ့လက်ပေးလက်ယူလုပ်တဲ့စီးပွားတွေอ่ะသူတို့လာသွေးဆောင်ရင်မီလီယံနဲ့ချီပြီးတော့လာသွေးဆောင်နည်းနည်းတော့တော့မီလီယံမဟုတ်1 million 2 million မဟုတ် 16 million 20 million yes တစ်လုံးပဲပြောဩဝင်ကြီးอ่ะ ยาเรปะสันโซราเซเนนึ่นะเซชายนามะไม่ย่านายดาใบแม้แลเป้มาบะลောက်ดิจีมาเรต้วยซอมมุเลยุงจีตูเรแท้โหยောက်ลาราจีจีเมอปอเย็นจีจีเมซอนอะบามาผิดบ่าวงาโกไรมะเตยาราลุดามาบ่หุดายัสลุไลยงลีเป้ดาใบแม้นุกกะบัดดอเนต้วยยินตินตี้เดดาหามะหมั่นมุดาหาพะยาทะคินมะเน็ดทะพูเออบาลุปุลุเลนุกกะบัดดอเนโกโกฉิ่งซะณีบุลุเร ຢາຮູ້ໂຕໄປແມ່ສຸດແລ້ວຕ້ວຍສາມຫມູ່ດີລູດີລູເລີຍໄປຍັດລົ້ມໄລຢາຮູ້ໂຕໄປແມ່ດີລູດີລູເລີຍໄປປ່ຽວໄລມິລຽນແນ່ຊີແດປະສັນນີ້ຍາມແມ່ສຸຍເຈົ້າເຮົານົກກະບັດເຮົາບໍ່ຊິແມ່ລ່ວຍບໍ່ດີຕ້ວຍສາມຫມູ່ດີຈໍຫນາຍຫມູ່ຕູປ່ຽວປ່ຽວຕະຄາແບບຫມົກຫູຕະຄາແບບຫມົກຫູຕົງລິງ 5 ຄາ လာတယ်လူတယောက်အနေနဲ့ညင်းဖို့အယမ်းကိုအားနေပါတယ်ဟေးမိတ်ဆွေဆိုလဲမီလီယံနဲ့ချီတဲ့ပတ်စံကိုစီလာမယ်ဆိုရင်ညင်းဖို့ဆိုတာအယမ်းမလွယ်ပါဘူးဒါပေမဲ့ဖျားသခင်ရဲ့တားသမီးတွေကဒီအရာတွေကိုညင်းစံနိုင်တဲ့လူဖြစ်ဖို့လိုအပ်တယ်အာမင်ဘာဖြစ်လို့လဲကျမတို့ကအဲ့ဒီပတ်စံနဲ့လိုက်သွားပြီဆိုရင်စကြဝဠာတစ်ခုလုံးမှာအလင်းထွန်းလင်းနိုင်တဲ့သူမဖြစ်နိုင်တော့ပတ်စံကမိတ်ဆ
့အလင်းထွန်းလင်းစီတာအချို့ကပတ်စံမဲယူလိုက်တယ်ဖခင်ရဲ့အလင်းကိုတော့မယူတော့ဟေးမိတ်ဆွေပြောပြခြင်းနဲ့ပတ်စံကတင့်ဘဝရဲ့အရာရာမဖြစ်ပါစေနဲ့ငွေကြေးရအရေးကြီးတဲ့ခန္ဓာမှာပါပါတယ်ဒါကိုကျွန်မလက်ခံပါတယ်ဒါပေမဲ့တင့်ဘဝရဲ့အရာရာတော့မဟုတ်ဘူးအာမင်အဲ့တော့ဖခင်သခင်နှုတ်ကပတ်တော်ကိုကျမတို့အယံမဲ့လိုအပ်တယ်ခကြီးကဆိုးလာလေးလေးပို့ပြီးတော့နှုတ်ကပတ်တော်ကိုကျမတို့လိုလေးလေးပဲနှုတ်ကပတ်တော်ဆိုတော့မရှိဘူးဆိုရင်ကျမတို့ကလဲကြမှာလမ်းမှာသွားနေနဲ့အမြင့်ကိုသွားနေနဲ့စัจ java လာတစ်ခုလုံးမှာအလင်းထွန်းလင်းဖို့ရန်အတွက်သွားနေရင်နဲ့လဲကြသွားနိုင်တယ်အဲ့တော့တလက်လုံးချော်လဲနေလို့မရအောင်အာမင်လမ်းမှာဟိုဂဲလုံးနဲ့တွေ့ချော်လဲဒီဂဲလုံးနဲ့တွေ့ချော်လဲမဖြစ်ချင်ဘူးဆိုရင်နှုတ်ကပတ်တော်အလင်းကိုတေဘွားတတာမနေရပေးပါဒါရင်လာဒါကြောင့်မလို့နှုတ်ကပတ်တော်အလင်းနဲ့မဲ့သူလုပ်တယ်ဆူတောင်းရမယ်ဆိုရင်အချိန်မှာ तू ဆက်လက်ပြီးတော့ तू ဆူတောင်းတယ်ဘယင်ကပြောတယ်ငါကလွေပြီးတော့အချဖရားကိုဒီကာလမှာမကိုးကွယ်ရအောင်ပြောပေမဲ့ဒါရင်လာဆက်ပြီးတော့ဆူတောင်းနေသေးပဲဖြစ်တယ်
Hallelujah. Shadrach, Meshach, Abednego le di dai me bayin ga pyo de nga ga lwe bi a cha daw phaya de u mnyet ya da me Shadrach, Meshach, Abednego ga bayin ye yauk thu ji go u mnyet khe da ri a long ga ba phit pho yan twa le ta ni ma a lin thon lin la pho yan twa nok ko bat daw a tan shao hlan ni chin phit de amen pyo ba nga ye tat ta nok ko bat daw tan shao hlan mong ga song phit de amen nga bwa go nok ko bat daw ချေလှမ်းတဲ့အတူငါလှမ်းမို့ရန်အတွက်ဆုံးဖြတ်တယ်ဒါဆိုရင်မိတ်ဆွေဟာအလင်းထွန်းလင်းနိုင်တဲ့သူဖြစ်လာလိမ့်မယ်လောကတိုင်းနဲ့တမတူတော့ဟာလေလုယာဒုတိယအနေနဲ့ကျွန်တော်တို့တက်တာတွေမှာတကယ်အလင်းထွန်းလင်းတဲ့သူတယောက်ဖြစ်ချင်တယ်ဆိုပြီးပထမဦးဆုံးကျွန်တော်တို့အခြေခံအုတ်မြစ်ခိုင်မို့ရန်အတွက်လိုအပ်တယ်ဖခင်မကြိုက်တာတွေကိုကျွန်တော်တို့ရှောင်ဖို့လိုတယ်ဖခင်ကနိုးလို့ပြောရင်န
ကရဲ့တရံကိုစောင်းနေသူတွေမဟုတ်ဖဲနဲ့လောကကိုပြောင်းလဲစေတဲ့သူတွေအကျွန်မတို့ဒီလောကကြီးထဲမှာနေထိုင်တာမှန်ပါတယ်เนาะလောကကြီးထဲမှာကျမတို့ကိုဖျားထားတယ်ဒါပေမဲ့လောကတရံကိုစောင်းစီချင်တာတော့မဟုတ်ဖျားပြောတယ်လောကတရံကိုမစောင်းကြနဲ့ဖျားသခင်တရံကိုစောင်းပြီးတော့ဒီမြေကြီးကိုပြောင်းလဲစေဖို့ဖျားသခင်အလိုရှိတယ်ဟာလေလုယာအာမင်ဒန်ယေလတို့ကိုဒီရှင်ဘုရင်ကခေါ်လာတဲ့အခါမှာခုနကလည်းကျမပြောတယ်သူတို့အများကြီးပြောင်းလဲမှုတွေလုပ်တယ်သူတို့ရဲ့အတွေးခေါ်တွေသူတို့ရဲ့အမြင်တွေအားလုံးကိုဘာဘူးလုံး mindset တွေကိုတွင်းပလိုက်ဘာလို့လဲဆိုတော့သူတို့ကဘုရင်ရဲ့နန်းတော်မှာအမှုဆောင်ရမှာဖြစ်တဲ့အတွက်ဘုရင်နားမှာနေရမှာဖြစ်တဲ့အတွက်ဘုရင်မြင်တယ်လို့မြင်ဖို့လိုတယ်ဘုရင်တွေးတယ်လို့တွေးဖို့လိုတယ်ဘုရင်လုပ်တယ်လို့လုပ်ဖို့လိုတယ်ဘယင်ပြောတယ်လို့ပြောဖို့လိုတယ် okay အဲ့တော့အားလုံးကဘယင်ရဲ့ representative ဆိုရဲဘယင်ကိုတို့ကပုံဆောင်ရမှာဖြစ်တဲ့အတွက်ကြောင့်အားလုံးပညာတွေလည်းတို့အတကုံသင်ပေးတယ်၃နှစ်အနည်းဆုံးနန်းတော်မှာတို့ကပြုပြင်ခြင်းကာလဆိုဒီ training period ရှိတယ်အဲ့တော့ကျမတို့ပဲပြုပြင်ခြင်းခံရတာမဟုတ်ပါဘူးเนาะဒန်ယေလတို့လည်းတိုင်းတစ်ပါးမှာပြုပြင်ခြင်းခံရတယ်เนาะပုံစံ twin ခြင်းခံရပုံ twin ပလိုက်တာဘာဘူးလုံး style အဝိစာအနေတိုင်းအပြောအဆိုအတွေးခေါ်เนาะကျမတို့မြင်တွေ့ရတယ်သူတို့ဘာသာစကားသင်ပေးတယ်ဆိုခရေဝန်နေတနည်းအားဖြင့်ဘာသာစကားကဘာကိုအနောက်ကွယ်ကနေယူဆောင်လာလဲဆိုသူတို့ရဲ့အတွေးခေါ်ယူဆောင်လာတာဖြစ်တယ်ဘလို့တွေးဆိုပြီးတော့သူတို့ရဲ့ကျွေးတာကိုစားရတယ်ဘာကြောင့်ဘယင်ကနန်းတော်ကဘယင်ရဲ့ပွဲတော်ကကျွင်းတဲ့အစာတွေကိုကျွေးတယ်လဲဆိုအယံကောင်းတဲ့အစာစာတွေကိုကျွေးတာပါလူတယောက်ရဲ့အသက်တာမှာအကောင်းနေစားဖူးပြီးသွားရင်အဲ့ဒီကောင်းတာကိုထပ်စားရဖို့ရန်တော့ဘာမှမစိုးလုပ်တော့တာဖြစ်တယ်ဘယင်ကသူတို့အကောင်းကျွေးတယ်ဆိုရင်ငါတို့ဘယင်နားမှာနေပြီးတော့ဘယင်ခိုင်းတာကိုလုပ်တယ်ဆိုရင်ငါတို့ဒီအကောင်းနေဆက်စားနေရမယ်ဒီအကောင်းနာတွေငါတို့ဆက်စားဖို့ရန်အတွက်ဘယင်ကသူတို့ကိုကြိုက်သွားအကောင်းကြိုက်အောင်လုပ်ပလိုက်တာပေါ့နော်ပြောရမယ်ဆိုရင်ဟဲ့အဲအဲ့တော့အကောင်းကြိုက်အောင်လုပ်ပြီးတော့ဒီအကောင်းကိုလိုချင်နေဆိုရင်ငါခိုင်းတာလို့ငါရဲ့အနားမှာနေဆိုပြီးတော့ခြီးထားလိုက်တာဖြစ်တယ်။အခါဒီမှာကျမတို့သတိထားဖို့လိုတယ်။ကျမတို့ဒီဇိမ်အရန်ကြိုက်သွားရင်မဟုတ်တာတွေလုံးမိတတ်ကြတယ်။ Okay အဲ့တော့အဲ့လိုပြောလို့လဲကောင်းတဲ့ဘဝတက်တာဖျားခင်မပေးခြင်းဘူးလို့ကျမမဆိုလို့ဘူး။ဒါပေမဲ့ကျမတို့အဲ့ဒီကောင်းတဲ့အရာကြောင့်အပျက်စီးမခံမှုလိုအပ်တယ်ကိုကိုကိုအပျက်စီးမခံနဲ့အချို့လူတွေကအကောင်အရန်ကြိုက်သွားလို့ဟလာပတ်စံရဖို့ရန်အတွက်မတရားတဲ့စီးပွားတွေဘာမှမစိုးလုပ်တော့တယ်ချို့ရဆိုကိုယ့်ကိုခန္ဓာကိုပါရောင်းစားပြီးတော့ကောင်းတဲ့ဇင်ခံမှုရန်အတွက်ကောင်းတဲ့ပစ္စည်းတွေတုံးနိုင်ဖို့ရန်အတွက်အသက်ရှင်တော့တယ်ဝမ်းနည်းစရာတိတ်ကောင်းတယ်ဘဝကအကောင်တုံးဖို့ရန်အတွက်အသက်ရှင်ရနေတယ်လို့ဖြစ်နေတယ်လောကရဲ့အရာတွေကဖျားနဲ့တင့်ကိုဝေးသွားတဲ့အရာမဖြစ်ပါစေနဲ့အာမင်အဲ့တော့ဘုရင်ကအဲ့ဒါကြောင့်မလို့သူတို့ရဲ့အတွေးခေါ်ကိုပြောင်းပစ်ချင်တာသူတို့ရဲ့စာငတ်မှုကိုပြောင်းပစ်ချင်တာဒါကိုစာငတ်ပါဒါကအသိကောင်းတယ်အကောင်းတွေကိုကြွေးပြီးတော့အကောင်းကိုကြိုက်အောင်လုပ်လိုက်တာဖြစ်တယ်ပြီးတော့တခုသူတို့ကိုနာမည်ပြောင်းပေးတယ်ခုနကလည်းကျွန်မပြောတယ်သူတို့ရဲ့နာမည်တွေကဘာဘူးလုံးတိုင်းပြည်ရဲ့ဖျားနဲ့ဖျားတွေနာမည်ဖြစ်လာ
တဘောကပါလေသူတို့ယုံကြည်ချက်တွေကိုပြောင်းပြဖို့ကြိုးစားတာသူတို့ကသာဝရဖျားကိုကိုးွယ်တဲ့သူကနေပြီးတော့နတ်ဖျားတွေကိုကိုးွယ်တဲ့သူဖြစ်အောင်ပြောင်းလေးပြစ်တာသုံးနှစ်လုံးလုံးနေရောညရောနေရောညရောဘာဘူးလုံးဘာဘူးလုံးဘာဘူးလုံးရဲ့ style ဘာဘူးလုံးရဲ့အသွေးခေါ်ဘာဘူးလုံးရဲ့ပညာဘာဘူးလုံးရဲ့လှုပ်ဆောင်မှု culture အရာခက်သိမ်းထဲမှာသူတို့ကအသက်ရှင်ရတာဒါမလွယ်ဘူးနော်မိတ်ဆွေရည်ရွယ်ချက်ရှိရှိတဲ့ကိုပြောင်းလဲပြစ်အောင်လှုပ်ဆောင်နေတာဖြစ်တယ်ကျမတို့ကတော့အဲ့လိုသင်တန်းကျောင်းနေတော့သွားမတက်ပါဘူးဒါပေမဲ့လောကကြီးမှာကျမတို့အသက်ရှင်တဲ့အခါလောကသားတွေနဲ့မြင်ရတယ်လောကသားတွေနဲ့အတူတူအလုပ်လုပ်ရတယ်လောကသားတွေစကားပြောသလိုကျမတို့ live ပြောကြတယ်အဲ့ဒါလေးသင် training လုပ်နေရပဲရန်သူက okay အဲ့ဒီထဲမှာကျမတို့ရောက်သွားပြီးတော့နေတယ်ဒါပေမဲ့ဒီလိုပြောလို့ဒါရင်လာနဲ့သူ့ရဲ့တငယ်ချင်းတွေကဘာလို့ဘာသာစကားကိုမသင်တာတော့မဟုတ်ပါဘူးပြောပါလေဘာဘူးလုံးဝစ်စားတယ်လို့ပဲသူတို့ဝစ်စားရတယ်။ဘာဘူးလုံးကလူတွေလှုပ်ဆောင်တဲ့အလုပ်တွေသူတို့လုပ်ရတယ်။ဘယင်ရဲ့အမှုကိုသူတို့ထမ်းရတယ်။ဒါပေမဲ့အံ့ဩစရာကောင်းတဲ့အရာသူတို့ဟာအဲ့ဒီမှာပဲမကြံခဲ့။သူတို့ဟာအဲ့ဒီတိုင်းပြည်ကလူတွေထက်စေစားတာတယ်။ဟာလေလုယာ။ဟာလေလုယာ။တကယ်တော့ဘာဘူးလုံးတိုင်းပြည်ကဖိတ်ကိုခင်မီဖွံ့ဖြိုးတိုးတက်တဲ့အင်ပါယာကြီးဖြစ်တယ်။အဲ့ခင်မှာအဖွင့်ဖြိုးဆုံးဒီခင်နဲ့ပြောရမယ်ဆိုရင်ဟိုနော် USA ရို့လို့ပေါ့ခင်မဖွင့်ဖြိုးတယ်လုံးဝနီးပညာဆိုလဲအစစ်မြစ်ပစ္စည်းတွေပဲသူတို့ကတုံးတာအဲ့ခင်မှာကလေးကနေပြီးတော့သင်္ချာပညာရှင်တွေရှိနေပြီကျမတို့အခုတုံးနေနာယီတို့နော် second 60တမိနစ်မိနစ်60တနားဒါတွေဘေးသူတွေကထွင်ခဲ့တာလဲဆိုတော့ဘာဘူးလုံးတွေကထွင်ခဲ့တာအနည်းငယ်ပြောမယ်ဆိုရင်အုံနောက်လည်းအရင်ကောင်းတဲ့ပညာရှင်တွေဖြစ်တယ်သူတို့ကသူတို့ရဲ့အဆောက်အဦတွေအလွန်လှပခမ်းနားတယ် architecture လို့ခေါ်တာပေါ့ဒီခေတ်ဆိုဘိတုကပညာတွေအရင်ကထွန်းကားဘယ်နိုင်ငံမှာမှအဲ့လိုမရှိသေးဘူးဆီလနဲ့တွေလည်းသူများတွေမရှိခင်ကလေးကသူတို့ကထွန်းကားနေပြီအဲ့တော့အစစရေရဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဆိုကျမတို့အထင်ကြီးတယ်မဟုတ်ဘူးလားကျမတို့အဲ့လိုနိုင်ငံမျိုးမှာသွားနေရင်ဘာလုပ်မလဲသူများလို့ဖြစ်အောင်ပဲကျမတို့ကစူးစမ်းကြတယ်။အမကျမတို့မလေးရှားရောက်တယ်ဆိုဟာမလေးရှားနိုင်ငံသားတွေကိုအားကြရင်သူတို့လို့ဖြစ်အောင်လိုက်နေတယ်ဟလား။သူတို့ with လိုမျိုးကြည့်ပြီးတော့အော်သူတို့ဒီလို with တယ်ငါတို့လည်း live with မယ်။အော်သူတို့ဒီလိုစားတယ်ငါတို့လည်းသူတို့စားတယ်လို့မျိုးစားမယ်။နော်သူတို့ကဒီလိုပြောတယ်ဆိုတော့ငါတို့လည်းသူတို့လိုမျိုးဒီလို slang လေးနဲ့ဟလား။နော်သူတို့ဒီလို accent လေးနဲ့ငါတို့ပြောနိုင်အောင်စူးစမ်းမယ်။လာတော့ရတော့ဟလာအဲကျမတို့ဘာဖြစ်လဲသူများဟိုပဲကြည့်ပြီးတော့ကျမတို့အားကြပြီးတော့အသက်ရှင်ဖို့စူးစမ်းကြတယ်သူတို့ဘလို့တွေးလဲသူတို့ဘလို့စဉ်းစားလဲဒီငါတို့တထေးတွေကဘလို့စဉ်းစားလဲကျမတို့ကသူများလို့ဖြစ်အောင်နေဖို့ရန်အတွက်စူးစမ်းမိတ်ဆွေကျမပြောမယ်သင်မစူးစမ်းရင်တောင်မှဖြစ်လာမှာပဲဘာလို့လဲဆိုတော့သင်ပုံသွင်းဖို့ရန်အတွက်လောကကြီးကစူးစမ်းနေတာဖြစ်တဲ့အတွက်ဒါပေမဲ့ဒန်ရီလာတော့အဲ့လောက်ပဲမဟုတ်အဲ့ဒါတော့ပဲမဟုတ်သူတို့ကဘာဘူးလုံးကလူတွေထက်စေစားတာတယ်ပြောပါအောင်ကျမတို့ဒီလေလောကသားတွေထက်စေစားတာဘူးလို့လေအာမင်ကျမတို့ဒီလောကသားတွေလောက်ပဲမဟုတ်ဘူးလောကသားတွေလိုပဲမဟုတ်ဘူးလောကသားတွေထက်တာဖို့ရန်အတွက်ဘုရားသခင်အလိုရှိရယ်ဒန်ယေလကိုလောကသားတွေထက်ပညာစေစားတာတယ်ဆိုရှင်ဘင်ကမြင်တယ်ရှင်ဘင်ရန်အံ့ဩတယ်သူလောက်တာကသူ့ရဲ့လူတွေလိုမျိုးဖြစ်လာဖို့ပုံသွင်းတာသုံးနှစ်လုံးလုံးပုံသွင်းတာဒါပေမဲ့ဒန်ယေလတို့ကသူ့လူတွေနဲ့မတူဘဲနဲ့လောကသားတွေထက်စေစားတာနေတယ်အဲ့ဒါကိုစစ်တာနော်နန်းတော်ကအရာရှိတွေစစ်တာမဟုတ်ဘူးဘယင်ကိုယ်တိုင်စစ်တာဘယင်ကအံ့ဩတယ်ဒီလူငယ်ကလောကသားတွေထက်စေစားသူ့ရဲ့တိုင်းပြည်ရဲ့ပညာရှိရှိသမျှထက်စေစားတာရယ်ဆိုမြင်ရအာမင်အမေဆွေကျမတို့ကိုဘုရားသခင်ကလောကထက်သားစေခြင်းနဲ့ပညာမှာလည်းလောကထက်သားစေခြင်းနဲ့အခုကျမတို့ကလောကသားတွေကိုပဲကြည်ပြီးအားကြရတဲ့အချိန်ဒီမှာရှိနေတယ်ဆိုမိတ်ဆွေစူးစားပါဘုရားခင်ကျေးဇူးတော်ကိုမျှော်လင့်ပါဆုတောင်းပါသူများထက်ပိုပြီးအားစိုက်ထုတ်ပါဒန်ယေလကသူများနဲ့မတူတဲ့တတ်တာမှာအသက်ရှင်တယ်သူများတွေမတရားတဲ့အစားအစာတွေစားနေပြီမဲ့သူမစားဘူးဖြစ်တယ်သူအစာရှောင်တယ်သူဘုရားခင်ရှေ့မောက်ကိုလာတယ်သူဆုတောင်းတယ်ဒါကြောင့်လည်းဘုရားခင်သူထူးခြားရတဲ့အခွင့်ကိုပေးတယ်လောကကြီးမှာကျမတို့တူငါငါအသက်ရှင်ပြီးတော့ဘဝကြီးကိုကုန်ဆုံးသွားဖို့ရန်တော့မစင်စားပါနဲ့သူများထက်တာပြီးတော့ဘုရားရဲ့အလင်းထွန်းလင်းနိုင်တဲ့အခြေအနေထိရောက်ဖို့ရန်အတွက်ကြို
Josa Balu Jamadine Abijan. Hallelujah. Ame, a piat can piss each and a boar arabe pite. Jamam your linne, Jamari Jungi duredi. Babe lolo, a calm zone sure, duri pibalime. Ame, siawin soile, a calm zone no siawin. Quay say ma, namate. To lolo shin. A young otayatabe. To lolo shin, luri piamido jamma dojare. To I am Nunyane, to I am Timuria Siawin Pete, Locadaria Piovali Sitengo. Hallelujah. Ha, engineer Zuele, I jango tore, to sell it out only got to get two sane, design in it. The cake of creative pipchen, low sound nine, Piro, a young yotare, Ziri, Mateamatemu. Hame, oh, tomorrow the Elmu Locadaria. Gee, Biro, Pajam to a two jan yarale. Pajam DCR wing a quesay de luna rang up yami jamayale. Pajam D loose D engineer saute a saw only ga canayarale. A Pajamulum D media the mal lote to produce low light media up this seat anga Luria and Alonda go yakas yarale. Pablo Luria a twee corrigo piaule ziarale. Locadaria, gee, Biro, D lua two jarre. Tumiata says that. Any two jarging a jowing a ballet or teaching lare tipiabazi. Hallelujah. Ame? A lomopene, tula, papa, two jababu. Loro, tama mabe, no, then will look at that same ways. I yare a chain in you, my pipazine. Then will jeep say when that bro, then ye almingen, then ye doge, then ye taswan I ye nugwe got sheeted payago luri say when zalabasi. Hallelujah. Daniela Lupeke. Tajamule, Daniela, Lode Yarima, Shimbayeniga, Pajamule, Mim Palo de Lulona in Ali, Miarabo. Amen, Hallelujah, Amen. Being up through with them beta, de Lupia loads. Tame, now so much being up your miare. Maro let them be bao. Minu de Lutoni, a jamming a bale, Marole, Piopiava, oh, Hallelujah, Loga Dari at them Biola, Maro them be bao. Pablo mean the lauti. Aumiarale, Pablo meant the lauti, the swan ayara, Pablo meant the lauti, dinashiarale. Logarite mila basi. Hallelujah, Ame, Loga ye seniti gubile, then a pianle pianle nineti. Loga atem of Luamo boy and the Josa be made, then a loga jigo pianle Luamo nineti. Chilla boy, Piazkin Lushi. Hallelujah, Jansaga di Lupiovare. Lura, gong you boma pizum gedu, ye jiboma pizomazi. Missy Tila, dim ye jigo, piaga, tu ye, gong in nang ye, the dan eh, luam moose chin up yet. Eddie Dretchamaru, me jima pia tartare. The ye veja, pia tartare, ye veja, tibalo abijane. Hallelujah, amen. Ro, Dadamlo, show hand crewing, can ye succon, and ye such house a guma, ye sure dillo suit down. At you know the Ilocan and Massasan, the Kedo, Iduro, the Massasan Java. Goro eat the Matea, Apiatrugo, Tanshin Zero Muba. Goro eat no goberti, the Matea Piabai. Goro the Atanogo, Iloca, the Sailor Tomudi, Nidu, at you know the Idurogo, Sailor Bai. The Matea, Apiatrugo, Tanshin Zimija. At you know the Turo, a poor Alunga, Gogo, Tanshin Zibai. Ame, a Dimababule, Geno, Logan and Massasan. ตรุอะเลยไม่ซะซั่นมาโลกธาตุนี่ลุမျိုးเว้ไม่หนีบาเนี่ยกูรออิตมะเตยอาภิตรุโกตันชินสิรอมูบานี่จมารโลกมาตันชินบ่เยโลกมาอลินทนลินบ่เยด้วยตมะเตยอะยีจีเยตมะเตยอาภิตาจมารดิตันชินနိုင်มาဖြစ်တယ်ตมะเตยเนี่ยตွားလာมาပဲทูจ้ามั้ยတတိယအနေနဲ့ သူတို့တတဘာကြောင့်အလင်းဖြစ်လာတလေဆိုတော့သူကလူထက်ဖျားကိုပူကြောက်တယ်။ဒန်ဟီလာသူ့လူတွေကဘယင်ရဲ့စပွဲကကျွန်းတဲ့အစားစာစားဖို့ရန်အတွက်ပြောတယ်။ဒါပေမဲ့သူလူကိုမကြောက်ဖျားကိုပူကြောက်တယ်။ဖျားကငါတားကိုစားရင်နှစ်သက်မှာမဟုတ်။အဲ့ဒီအတွက်အသေးရွက်နဲ့ရေကိုပဲသူတောက်တယ်။အဲ့ဒီဟာဘာဖြစ်စီလဲ သူများထက်ညံ့ပညာစေစားတာဘူးဖြစ်လာ။ကျန်းစာမှာရေးထားတယ်ဒိုင်လာခန်းကြီးတက်မှာပြန်ဖတ်ကြည့်ပါ။ဒိုင်လာသူများထက်ပညာစေစားတာရခြင်းအကြောင်းရင်းကလူထက်ဖျားကိုသူပူကြောက်။ဒါရောမလွယ်ဘူးနော်။သူများတိုင်းပြည်မှာကျော်လာခန်းတာ။ပြန်ပြီးတော့ညင်းဆန်ဖို့ဆိုတာမလွယ်တဲ့ကိစ္စကြီးဖြစ်တယ်။ဒါပေမဲ့သူညင်းဆန်တယ်။ဖျားကိုသူပူကြောက်။
ရှင်ဘင်းကအမိန်တော်ထုတ်တယ်။တိုင်းပြည်မှာဖိအချဖရားတွေကိုမကိုးကွယ်ရဘူး။ဒါပေမဲ့တနေ့သုံးချိန်ခိုင်းလာဆူတောင်းနေစေပဲ။ဖရားကိုသူပိုကြောက်တယ်။ဘယင်းရဲ့အမိန်ထက်အဲ့လိုလို့ရင်ချင်းသေးတွင်းနဲ့ဆင်းရမယ်လို့ပြောတယ်။ချင်းသေးတွင်းထက်လည်းဖရားကိုပိုကြောက်တယ်။ကျမတို့ရောအလင်းထွန်းလင်းခြင်းနဲ့ဆိုရင်ဖရားကိုကြောက်တဲ့လောက်ကြောက်ရဲ့လား။ဖရားတကယ်ရပါတယ်။ဘာမှဖြစ်ပါဘူးကိုရောခွင့်လွတ်ပေးမှာပါအဲ့ဒါတွေကကျမတို့ကိုကျမတို့ရဲ့အလင်းကိုကွယ်ပလိုက်တာနော်ကျို့တွေကကျေးဇူးတော်ပဲငါကြိုက်တာငါလုပ်မယ်မိတ်ဆွေလုပ်ပါဒါမဲ့တင်ဘယ်တော့မှအလင်းဖြစ်လာမှာမဟုတ်အဲ့လိုမျိုးနေလို့ဖះဘုံတော်ဘယ်တော့မှထင်ရှားလာမှာမဟုတ်ကျမတို့ရဲ့အသက်တာဖះကိုကြောက်ပြီးတော့လူတွေထက်ဖះကိုပိုကြောက်ပြီးတော့အသက်ရှင်ရအာမင်အဲ့တော့နောက်တစ်ခုဒန်ယေလကလေဧဝံဂေလိတရားကိုပြောဖို့ရန်တော့လည်းသူမကြောက်ဖခင်အဲ့ဒီခေတ်မှာရယေရှုအကြောင်းတော့မဟုတ်ဘူးဧဝံဂေလိလို့ပြောတဲ့အခါဖခင်သခင်ရဲ့အကြောင်းသူပြောတယ်ရှင်မင်းတွေကိုသူပြောတယ်တိုင်းတစ်ပါးကရှင်မင်းကိုသူဘာပြောလဲဆိုရင်နော်ဒန်ယေလအနာဂတိကျမ်းအခန်းကြီး2အငယ်28 28မှာဒန်ယေလကအရှင်မင်းကြီးမင်းမြန်တော်မူသောအရာတို့ကိုပညာရှိဘေရင်တက်မာကုဆရာအနာဂတိဆရာတို့သည်အရှင်မင်းကြီးအားဖော်ပြခြင်းကမတတ်နိုင်ကြပါနနေသောအရာတို့ကိုဖွင့်ပြ၍နောင်ကာလ၌ဖြစ်လက်တန့်သောအရာတို့ကိုနေပုခတ်နေစာမင်းကြီးအားကြားပြောတော်မူသောဘုရင်ဖျားသခင်တဆူသည်ကောင်းကင်ဘုံမှာရှိတော်မူ၏ဝါးဘာပြောလဲဖျားတပါးတွေပဲရှိရဲ့အဲ့ဒီဖျားကောင်းကင်ဘုံမှာရှိအဲ့ဒီသူကပဲရှင်မင်းရဲ့အိမ်မက်နဲ့ကိုပြောနိုင်မှာတဘောကဒိုင်လာဒီဖျားသခင်ကိုဘုံပေးနေတာဖြစ်တယ်လူတွေရှေ့မှာဖះအကြောင်းကိုသူဝန်ခံနေရေရေဝုံမှုဝန်ခံမှုရန်အတွက်သူမရှက်ဘူးမကြောက်ဘူးဟာလေလုယာအာမင်အဲကျွန်တော်တို့ရောဧဝံဂေလိတရားကိုသူများပြောဖို့လဲကြောက်နေလားခွန်ရှင်ဘုရင်ကိုပြောဖို့တော့သူမကြောက်ကျွန်တော်တို့ကဈေးတယ်ကိုတော့ပြောဖို့ကြောက်တယ်တငယ်ချင်းတွေပြောဖို့ကြောက်တယ်အိန္ဒိနာချင်းတွေပြောဖို့ကြောက်လူထက်ဖះကိုကြောက်ဖို့လိုတယ်ဒါကြောင့်လေသူကအလင်းဖြစ်လာလူကိုကျမတို့ဒီကြောက်နေသရွေ့အလင်းမဖြစ်နိုင်ဘာဖြစ်လို့လဲဆိုတော့သူတို့ကတင့်ကိုလွှမ်းမိုးထားတာဖြစ်နေတဲ့အတွက်အဲ့လိုမဟုတ်ဖ ೇನೆ တင်ကဖခင်ရဲ့အလင်းနဲ့သူတို့ပြန်လေလွှမ်းမိုးဖို့လိုအပ်တယ်ဟာလေလုယာအာမင်အဲ့တော့ဒိုင်လာအဲ့လိုဝန်ခံတဲ့အတွက်ပြောတဲ့အတွက်ဘာဖြစ်လာလဲသူဘယ်ရဲ့အိမ်မက်အနက်ကိုပြန်ပေးတယ်အားလုံးလည်းဒီကြောင်းရောက်တိမာပါနော်ရုပ်ထုကြီးတစ်ခုကိုဘယင်ကမြင်ရတယ်အဲ့ဒီရုပ်ထုကြီးကလောင်လာမဲ့အနာဂတ်မှာကဘာကြီးကိုအုပ်ဆိုးမဲ့ဒီ emperor ရဲ့အကြောင်းဖြစ်တယ်ဒီရီဒိုင်လာအနက်ပြန်ပေးတဲ့အခါဘုရင်ကဗာပြောလဲဆိုရင်ဒိုင်လာခန်းကြီးနှစ်အခန်းငယ်46ကနေ48မှာထိုအခါနေပုခနေစာမင်းကြီးဒီပြက်ဝွ၍ဒိုင်လာကိုရှစ်ခိုးကိုးွယ်ပြီးလဲပူဇော်သက်ကပြုခြင်းက၎င်းနတ်သားမျိုးကိုမိရှွေဆက်ကတ်ခြင်းက၎င်းစီရင်တော်မူလျက်ကိုတော်သည်ဤလက်နေသောအရာကိုဖွင့်ပြနိုင်သည်ဖြစ်၍အကယ်စင်စစ်ကိုတော်ဤဖျားသခင်သည်ဖျားတို့ဤဖျားဘယင်တို့ဤအရှင်နည်းနည်းသောအရာကိုဖွင့်ပြတော်မူသောဖျားသခင်ဖြစ်တော်မူဤဟုဆိုတော်မူ၏ဒန်ယေလကိုချီးမြှောက်လက်များစွာသောဆုလက်ပကားတို့ကိုပေး၍ဘာဗုလုန်နိုင်ငံတွင်ဝင်ကြီးရာ၌၎င်းဘာဗုလုန်ပညာရှိတို့ကိုအုပ်ဆိုးသောဝန်အရာ၌၎င်းခန့်ထားတော်မူ၏ဝါဖတ်ပြလေဘယင်ကိုယ်တိုင်ဖျားသခင်ဟာကြီးမြတ်တဲ့ဖျားဖြစ်တယ်ဆိုတော့ဝန်ခံသွားရတယ်ဒါဟာစကြဝဠာ၌အလင်းထွန်းလင်းခြင်းဖြစ်တယ်အကြီးမြတ်ဆုံးသောနိုင်ငံတစ်ခုရဲ့အကြီးမြတ်ဆုံးသောပုဂ္ဂိုလ်ဆိုတဲ့နေဘုခတ်နေဇာမင်းကြီးကိုယ်တိုင်ကနှုတ်ကနေဝန်ခံရတယ်။ဖခင်သခင်ဟာအကြီးမြတ်ဆုံးသောဖခင်ဖြစ်တယ်။ဟာလေလုယာ။ဖခင်ကအဲ့လိုဘုန်းထင်ရှားခြင်းတာ။မိတ်ဆွေနဲ့ကျမအားဖြင့်အဲ့လိုမျိုးဘုန်းထင်ရှားခြင်းတာ။ဒါပေမဲ့ကျမတို့ကကျမတို့အလင်းကိုဝတ်ထားတယ်ဆိုရင်လူတွေကိုကြောက်ပြီးတော့ဖခင်ရဲ့အကြောင်းကိုမပြောဘူးဆိုရင်မကြောက်ပါနဲ့နေ့စဉ်တွေ့နေတဲ့လူတွေပြောပါသေးသေးပဲဖြစ်ဖြစ်အလုတ်သမားပဲဖြစ်ဖြစ်တထေးပဲဖြစ်ဖြစ်ဘသူကိုမဆိုခရစ်တော်ရဲ့ဧဝံဂေလိတရားပြောဖို့ရန်အတွက်လိုအပ်တယ်။သင်ဟာအကြီးမားဆုံးသောတန်ဖိုးအရှိဆုံးသောခရစ်တော်ရဲ့တည်င်းကောင်းကိုလက်ကင်ထားတဲ့သူဖြစ်တယ်။သင်မပြောဘူးဆိုရင်လူတွေဘလို့လို့ထိုဖျားကြီးမြတ်ကြောင်းကိုမြင်လာရမလဲ။အာမင်ပြောပါ။အာမင်ပြီးအဲ့လိုမျိုးသူလို့ချင်ဘာဖြစ်လာလဲဆိုသူ့ကိုဘာဘူလုံတိုင်းပြည်မှာဝန်ကြီးရမှာထားတယ်။ပြီးတော့နောက်တစ်ခုဘာဘူးလုံးပညာရှိတို့ကိုအုပ်ဆိုးသောဝန်လေးဖြစ်လာတယ်။အနည်းအဖြစ်ပြောမယ်ဆိုသူကပညာရှိတွေသူတို့နိုင်ငံမှာရှိရဲ့မလား။အဲ့ဒီပညာရှိတွေအားလုံးရဲ့အထက်မှာသူကဟာလေလုယာ။သ
တို့ရဲ့ဘာဘူလုန်တိုင်းပြည်မှာနိုင်ငံရေးသမားတွေရှိတယ်မလားအေးအဲ့ဒီနိုင်ငံရေးသမားတွေအားလုံးရဲ့အထက်မှာထိတ်တကထိတ်ထိတ်ထိတ်အာမင်ဘာကြောင့်မို့လို့လဲဖခင်သခင်ရဲ့အလင်းကိုထွန်းလင်းနေသူမို့လို့မိတ်ဆွေကဖခင်ရဲ့ဘုန်းတော်ကိုအမြဲတမ်းမသိဆောင်နေဆိုဖခင်ကလည်းအမြင့်ဆုံးချီးမြှောက်မှာဖြစ်ငါ့ကိုချီးမြှောက်တဲ့လူငါချီးမြှောက်မယ်လို့ပြောထားတယ်ဖခင်ကမချီးမြှောက်တဲ့လူတော့ဖခင်ချီးမြှောက်စရာအကြောင်းမရှိအာမင်ပြီးတော့ရှာဒရက်မေရှက်အဘေဒနီကိုလည်းဒီတိုင်းပဲလူကမကြောက်ဘူးရှင်ဘုရင်ကပြောတယ်အကေလုံးငါ့ကိုမကိုးကွယ်ဘူးမပြတ်ဝတ်ဘူးဆိုရင်မိတဲ့ကိုချပြစ်မယ်ဟွာလူအနေနဲ့ကြည့်မယ်ဆိုကြောက်စရာဒါပေမဲ့ရှာဒရက်မေရှက်ဘေဒနီကဘာပြန်ပြောလဲသိလားမပြတ်ဝတ်နိုင်ဘူးဖခင်ကိုပဲသူတို့ကြောက်တယ်ဖခင်ကပြောပြီးသားငါမတပါအချသောဖခင်ကိုမကိုးကွယ်ရဦးမချဝတ်မပြုတ်ရဦးလောင်မှမချရဖခင်ရဲ့ပြည့်ညက်တော်ဖြစ်တယ်ဒါကိုသူတို့လိုက်လျှောက်တယ်ကျွန်မခုနပြောတယ်နှုတ်ကပတ်တော်သူတို့ရဲ့အုံမြင့်ဖြစ်တယ်ဘာနဲ့မှမလေးဘူးဘာနဲ့မှမပြောင်းလဲမလို့အစားလဲမထိုးဘူးအရှော့အတင်းလဲမလို့ဘူးကျွန်မတို့ရဲ့အရှော့အတင်းသိမ့်များတယ်အရှော့တင်းသူတို့မလို့ညာနေဘင်းကပြောတယ်မင်းတို့ဒီဖရားကဲနိုင်လားဆိုတော့ငါကြည့်မယ်ဘာပြန်ပြောလဲဆိုဖရားသခင်ကအကယ်လို့ကျွန်တော်တို့မကယ်ရင်လဲပဲဦးမချဝါဒါပါလေတတိဖုရားရဲ့အလိုတော်ကိုစောင့်ခြင်းနဲ့ဆိုရင်လူတွေကိုကြောက်နေလို့မရအောင်ဖုရားရဲ့အလိုကိုသင်စောင့်ခြင်းနဲ့ဆိုရင်လူတွေချင်းချောက်တိုင်းသင်ကြောက်နေလို့မရအောင်တတိရှိမှရမှာမိနေစင်းသွားမယ်ဆိုလည်းမကြောက်သေမယ်ဆိုလည်းမကြောက်ဘာလို့လဲဆိုတော့ငါတို့ဖုရားလိုပဲစောင့်မှုဆုံးဖြတ်ထားတာဘယင်ပြောတဲ့အတိုင်းလုပ်ဖို့မဟုတ်အဲ့တော့တို့အဲ့ဒီစကားကြောင့်မိနေစင်းလိုက်ရတယ်ဒါပေမဲ့အံ့ဩစရာကောင်းတယ်အဲ့ဒီမိထဲမှာယေရှုရှိနေဟာလေလုယအဲ့ဒီမိထဲမှာမလောင်ဘူးမီးကတော့ရှိနေပေမဲ့မကျွမ်းသွားဘူးသူတို့ကိုသူတို့ရဲ့မီးထဲမှာမသေးသွားဘူးအဲ့ဒါပါလေဖျားကိုကြောက်တဲ့လူတွေဖျားသခင်ဟာနမိတ်လက္ခဏာကြီးစွာလုပ်တယ်မင်းစမီးရှို့ရင်တော့လူတိုင်းလောင်တာပဲဒါပေမဲ့မလောင်ဘူးဆိုတာဒီတကယ့်ကြီးမားတဲ့နမိတ်လက္ခဏာကြီးဘာလို့ဖြစ်လဲဖျားကိုကြောက်လို့ဟာလေလုယာအာမင်အဲ့တော့ဘာဖြစ်လဲဆိုရင်ဒိန်လအနာဂတိကျမ်းခန်းကြီး3အငယ်29မှာထို့ကြောင့်အရရတို့၌နေ၍အတိတိအခြားခြားသောဘာသာစကားကိုပြောသောလူအမျိုးမျိုးတို့တွင်တစုံတစ်ယောက်သောသူသည်ရှာဒရက်မေရှက်အဘေနနီဂိုရို၏ဖခင်အားပြမာသောစကားကိုပြောလေထိုသူကိုအပိုင်းပိုင်းစင်းစေသူ၏အိမ်ကိုလည်းနောက်ချေးပုံဖြစ်စေဟုငါအမိန့်တော်ရှိအကြောင်းမူကားထိုမြတ်လောက်သောကေတင်ခြင်းကိုထိုဖခင်မှာတပါအဘေသူများမပြုတ်နိုင်ဟုမိန့်တော်မူပြီးမှဘယင်ကိုယ်တိုင်ဝန်ခံတဲ့စကားဖြစ်သူတို့ကမီးတဲ့ချတဲ့ဘယင်ကိုယ်တိုင်ကပြောတယ်ဒီလောက်ကေတင်နိုင်တဲ့ဖခင်မရှိတော့အာမင်သူတို့ဖခင်ရဲ့နာမကိုမချိန်သေးရဘူးမားတဲ့စကားကိုပြောရင်နှုတ်နှုတ်စင်းမယ်တဲ့ဟာလေလုယာအာမင်စကြဝဠာ၌အလင်းထွန်းလင်းလာတယ်ဘေးချိန်ပါလေလောကသားတွေကိုမကြောက်တဲ့ချိန်ပါဒီသင့်ချေကြောက်ရွံ့ခြင်းတွေဖေရှားလိုက်ပါဖះကိုပို့ပြီးတော့ကြောက်ပါကျွန်မခုတလောမှာမြန်မာနိုင်ငံမှာခုလိုမျိုးနော်protest day ဆန္ဒပြပွဲတွေဖြစ်တာကျွန်မကြည့်ရခါအိုးကျွန်မတို့မြန်မာနိုင်ငံသားတွေတကယ်တော့ covid 19တွေကြောက်ရမှာပါလူစုလူဝေးလုတဲ့ခါမှာယောဂါတွေကူးမှာစိုးရိမ်ရမှာတစ်နှစ်လုံးတော့အိမ်ထဲကမထွက်ဖင်းနဲ့တီးခမ်းပြီးတော့စောင့်ခဲ့ကြတာပါအားလုံးကဘယ်သူမှအဲ့လိုမျိုးကြီးတော့ဦးယောဂအကူခံချင်လွန်းလို့သွားကြတာမဟုတ်ပြီးတော့လေသူတို့ပြစ်လဲပြစ်နိုင်နေเนาะသူတို့ကိုဖမ်းလဲဖမ်းသွားနိုင်နေဆိုတာလေသူတို့သိတယ်တကယ်တော့ကြောက်စရာကောင်းတဲ့အခြေအနေပါယောဂကိုကြောက်ရတယ်เนาะစစ်စိုးရကိုကြောက်ရတယ်เนาะပြီးတော့သူတို့အချို့သောသူတွေလည်း CDM နေလုပ်တဲ့အခါပတ်စံနေမရှိမှလည်းကြောက်ရတဲ့အရာတွေရှိပါတယ်လာကတွေမရတော့မှကြောက်ရမှာဒါပေမဲ့အဲ့ဒီအရာတွေကိုသူတို့မကြောက်ဖဲနဲ့ထွက်ပြီးတော့သူတို့ရဲ့ဆန္ဒကိုဖော်ပြတယ်ဆိုတာဘာကြောင့်လဲဆိုတော့သူတို့အိတ်ထက်ပိုကြောက်တဲ့အရာရှိလို့ဖြစ်တယ်သူတို့အိတ်ထက်ပိုကြောက်တဲ့အရာကသူတို့ရဲ့အနာဂတ်ကိုသူတို့ပို့ပြီးတော့စိုးရိမ်နေအနာဂတ်မှာအကေလို့ငါတို့ဒီတိုင်းဆက်သွားမယ်ဆိုငါတို့ရဲ့သားသမီးတွေအတွက်ဆိုပြီးတော့သူတို့ပိုကြောက်တဲ့အရာရှိတဲ့အတွက်အခုကြုံရတဲ့အရာကိုသူတို့မကြောက်တော့တာအမှတ်ထားပါကျမတို့ဒီလောကကြီးမှာဖျားကိုပိုကြောက်တယ်ဆိုရင်ရင်ဆိုင်ရမယ့်အရာတွေမကြောက်တော့ဖះကိုပိုကြောက်တယ်ဆိုရင်လောကသားတွေကိုမကြောက်တော့အဲ့တော့ကြောက်တာဘာမှမရှိဘူးဆိုရင်တော့ကြုံသည်မအားလုံးကိုကြောက်နေမှာပဲဖះကိုသာပို့ပြီးတော့ကြောက်လိုက်ပါ
အာမင်ကြောက်စရာရှိတာအားလုံးဖရားကိုပဲကြောက်လိုက်ပါဒါဆိုလောကမှာသင်ကျမ်းတာကြောက်စရာဘာမှရှိရောဖရားကိုကြောက်လိုက်ဖြစ်တယ်ဖရားမကြိုက်တဲ့အရာမလုပ်တော့ဘူးအာမင်ဟာလေလုယာအာမင်အဲ့တော့နောက်တစ်ခုဒန်ယေလလည်းပဲဒီတိုင်းပဲနော်ကျွန်တော်ဒန်ယေလခန်းကြီး6အငယ်30မှာအမိန်တော်ထုတ်၍တစိတ်ခတ်ကြောင်းကိုဒန်ယေလဒီကြားသိတော်လဲမိမိအိမ်တို့သွား၍ယေရုရှလင်မြို့သို့မျက်နှာပြုရာအထက်ပရင်ပေါက်ဖွင့်လျက်အထက်ပြုလေးရှိသည့်အတိုင်းတနေ့၃ချိန်ဒူးထောက်လျက်ဘုရားခင်ကိုဆုတောင်း၍ဂုံတော်ကျေးဇူးတော်ကိုချီးမွမ်းလေအာဘုရင်ကပြောတယ်ဆုမတောင်းနဲ့လို့ပြောထားတာကိုသူတနေ့၃ချိန်နောက်မှဆုတောင်းလိုက်သေးတယ်ပရင်ပေါက်တကားကိုဖွင့်နေတချင်းတောင်ဆိုလိုက်သေးတယ်ဂုံကျေးဇူးတော်တွေကိုချီးမွမ်းပြီးတော့သူကရိုးရိုးဆုတောင်းလာတော့မဟုတ်ကဲဖရားရဲ့ဂုံတော်ချီးမွမ်းကိုစားပြုဆုတောင်းအစဉ်စဉ်အားလုံးသူကလှူဆောင်ပြီးတော့ဆုတောင်းတာဟာလေလုယာအာမင်ဒီမှာပါမြတ်လဲဆိုဒန်ယေလမကြောက်ဘူးဘာပိုကြောက်လဲဖရားနဲ့ယဉ်နေမှုဝေးသွားမှသူပိုကြောက်တယ်အဲ့လိုလုပ်တဲ့အခါသူဒန်ယေလချင်းစီသွင်းနေဆင်းရပါတယ်ဒန်ယေလအနာဂတ်ကြက်ခန်းကြီး6အငယ်30မှာမြတ်တယ်ထို့အခါမြကြီးတပြင်းလုံးတွင်အရရတုန်၌နေ၍အတီးတီးအခြားခြားသောဘာသာစကားကိုပြောသောလူမျိုးတကာတို့ရှိရသောအမိန်တော်စာနှင့်ဆေလွတ်တော်မူစာမူချက်မူကသင်တို့၌ငြိမ်ဝှက်ချမ်းသာခြင်းများပြားပါစေ။ငါအစိုးရသောတနိုင်ငံလုံးတွင်ရှိနေသောသင်တို့သည်ဒန်ယေလ၏ဖျားခင်ကိုကြောက်ရွံ့ရိုသေကြပါကုန်ဟန့်ဟုငါအမိန်တော်ရှိ။အကြောင်းမူကထိုဖျားခင်သည်အသက်ရှင်သောဖျားနေဆသာရတည်တော်မူသောဖျားဖြစ်တော်မူ၏။နိုင်ငံတော်သည်ပျက်စီးခြင်းသို့မရောက်အာနာရောဇက်လေအစင်အဆက်တီလိမ့်မီငွေ25 26အာမင်ဗာမင်းရလဲဆိုတော့ရှင်ဘုရင်ကဒန်ယေလကိုးကွယ်တဲ့ဖခင်ကပဲကြောက်ရွံ့ယိုသိခြင်းကိုခံထိုက်တဲ့ဖခင်ဖြစ်တယ်။သူကသာလေအသက်ရှင်တယ်။ထာဝရတည်တဲ့ဖခင်ဖြစ်တယ်။သူ့ရဲ့နိုင်ငံတော်ကဘယ်တော့မှမပြတ်စည်းဘူး။ဝါဝါဝါဒီစကားတွေအားလုံးကမယုံကြည်သူရှင်ဘုရင်ရဲ့ပါးစပ်ကနေထွက်တာဖြစ်တယ်။ဒါအံ့ဩစရာတိတ်ကောက်တယ်စကြဝဠာတစ်ခုလုံးမှာသူတို့ဟာအလင်းထွန်းလင်းနိုင်နေသူဖြစ်ခဲ့။ဘာကြောင့်လဲ။သူတို့ဖရာကိုကြောက်လို့။အကျွန်မတို့ဒီလောကအရာတွေကိုကြောက်နေမယ်၊လူတွေကိုကြောက်နေမယ်ဆိုရင်ကျွန်မတို့အလင်းထွန်းလင်းနိုင်မှာမို့။အဲ့တော့ဖရာသခင်ရဲ့အလင်းကိုညီကြီးမှထွန်းလင်းခြင်းနေဆိုနံပါတ်၁တဲ့အုတ်မြစ်ခိုင်မို့လိုအပ်တယ်။ဟာလေလုယာ။သင်ရဲ့တက်တာတွေမှာနှုတ်ကပတော်နဲ့သွာလာနေဖို့လိုအပ်တယ်။ဖုရားယုံကြည်သူတွေနဲ့အတူတူတွာလာနေဖို့လိုအပ်တယ်။အပြစ်တွေကိုရှောင်ဖို့ရင်အတွက်လိုအပ်တယ်။နံပါတ်1တာမန်ဆိုတဲ့ဘဝမှာပဲရက်မနေနဲ့။လောကသားတွေနဲ့တူတဲ့နေရာလောက်မှာပဲကျေနပ်မနေနဲ့။သူများထက်စေစားတာဖို့ရန်အတွက်ဖုရားသခင်အလိုရှိတယ်။အာမင်။တတိယအနေနဲ့မကြောက်ပါနဲ့။လောကသားတွေမကြောက်ပါနဲ့။ဖုရားကိုအရာခတ်သိမ်းထက်ကြောက်ပါ။ဖုရားသခင်အမေဆိုအမြင့်ဆုံးချီးမြှောက်မှာဖြစ်တယ်။Hallelujah. Amen. အဲ့တော့ဒီနေ့မှာကိုယ့်ရဲ့တက်တာကိုစက္ကစေခြင်းနဲ့ညာနဲ့တွားဖို့ရန်တဆုံးဖြတ်ချက်ချစေခြင်းနဲ့ဟုတ်တယ်ခြေနေတွေကတော့ပဝင်းခြင်းမှာစိုးနေပြီမဲ့ကျမတို့ဒီအထဲထဲမှာရှုံးနေသွားမှာမဟုတ်ဘူးကျမတို့ကိုဘုရားကအမှောင်ထဲမှာအလင်းဖြစ်သုံးမှာဖြစ်တယ် Hallelujah. စက္ကရအောင်ကိုတော့ကျွန်တော်ကျမတို့စကြဝဠာရဲ့အလင်းဖြစ်စေပါနိုင်ငံအတွက်အလင်းဖြစ်စေပါလူမျိုးအတွက်အလင်းဖြစ်စေပါကဘာကြီးအတွက်အလင်းဖြစ်အသုံးပြုပါကျွန်တော်ကျမရဲ့အသက်တာပြုပြင်ပါဘိတ်သိမ့်ပါကောင်းကြီးပေးပါအားလုံးတို့ကဆက်ကအနဆူတောင်းရဟာလေလုယာခိုရာဘာရှီရီယန်ဒလာဘာရေတီခီရီယန်ဒလာဘာရှီရီယန်ဒလာဘာရေတီအိုရာဘာရှာခလာဘာရေတာလာမစေခေခီရီယန်ဒလာဘာရီယန်ဒလာဘာရေတာလာဘာရေတီအဖဖျက်ကေကိုရောကိုယေရှုတင်နေကိုရောရဲ့သားသမီးတွေတယောက်ချင်းစီတိုင်းရဲ့အသက်တာမှာကိုရောကောင်းကြီးပေးပါသူတို့ကိုကိုရောဘိတ်သိမ့်ပေးပါသူတို့ကိုကိုရောစကြဝဠာရဲ့အလင်းဖြစ်ကိုရောအသုံးပြုတော်မူပါတောင်ထိတ်လိုက်တီးတဲ့မြို့ကိုအိုးဘေသူကမှမကွယ်နိုင်ဘူးလို့ပြောတဲ့အတိုင်းကိုရောသူတို့ကိုတောင်ထိတ်မှာတီးတဲ့အသက်တာဖြစ်စေပါဖာသူတို့ရဲ့အသက်တာကိုလူတိုင်းကမြင်ပြီးကိုရောရဲ့ဘုန်းတော်ကိုမြင်လာရစေပါဟိုကိုရောဒန်ယေလရှာဒရက်မေရှက်အဘေဒနီဂေါ၃ရက်၄ရက်စလုံးရဲ့အသက်တာကဲ့သို့ဖခင်သခင်ရဲ့ဘုန်းတော်ကိုကြီးစွာထင်ရှားစေတော်သူများကိုရောအသုံးပြုတော်မူပါကိုယ်ရောရဲ့လောကသားရဲ့အထဲမှာပင်နေဖရားခင်ဘသူလဲဆိုတာပြသနိုင်တဲ့သူတွေဖြစ်စေပါယုံကြည်သူတွေအထဲမှာပင်နေဖရားရဲ့ကြီးမြတ်ခြင်းပြသတဲ့သူတွေဖြစ်လာစေပါဟိုကိုရောလောကကြီးကကိုရောရဲ့ဘုန်းတော်ကိုမျှော်လင့်နေပါတယ်ကျွန်ုပ်တို့ရဲ့အသက်တာကိုဘိတ်သိမ့်ခြင်းအဖြစ်ကိုရောရဲ့ဘုန်းတော်ကိုလောကကြီးကမြင်တွေ့စေပါဖာကျွန်ုပ်တို့တယောက်ချင်းစီတိုင်းရဲ့အသက်တာမှာတာ၍နှလုံးသားဟာကိုရောဘုန်းတော်အတွက်ဆိုပြီးတော့အသက်ရှင်ခြင်းနဲ့နှလုံးသားကိုထည့်ပေးပါစေဇာတာရဲ့ပညာကိုပေးတော်မူပါအဲ့ဒီအတွက်စူးစမ်းအထောက်တဲ့သူတွေဖြစ်စေပါအဲ့ဒီအတွက်အဖိုးခပေးလေဆက်ကတ်တဲ့သူတွေဖြစ်စေပါအဲ့ဒီအတွက်တာပြီးမျော်လင့်ခြင်းရှိတဲ့သူတွေဖြစ်စေပါတာပြီးစာငတ်တဲ့သူတွေဖြစ်စေပါ
ဖျားပြောစာငတ်ပါဒီထက်မကောက်တာပြင်းငါသင့်ကိုအသုံးပြဖို့အတွက်စာငတ်ပါငါသင့်စာငတ်မယ်ဆိုရင်ငါသင်တဲ့အတူအလုံးလုပ်မယ်ဖျားကရောက်ချင်းစီတိုင်းအထက်မှာစာငတ်တဲ့နှလုံးသားကိုထည့်ပေးပါနှလုံးသားတကားတွေဖွင့်ဖို့အတွက်ကျွန်တော်ကောင်းကြီးပေးပါတယ်ဖျားကဘေးသိက်ချင်းကိုစာငတ်တဲ့သူတွေဖြစ်စေပါဒါပြီးကိုရောကြီးမားစွာအသုံးပြမယ်ဆိုရင်ယုံကြည်တဲ့သူတွေဖြစ်စေပါကိုရော 7 mountains alone မှာထိတ်ဆုံးမှာကိုရောရဲ့လူတွေကိုထားပါမိကြောင်ကျွန်တော်ကောင်းကြီးပေးလဲဆုတောင်းတယ်ဒံယေလာကဲ့သို့တိုင်းတစ်ပါးမှာလူမျိုးခြားတွေကြားထဲမှာပင်လေဖခင်ကြီးမားစွာကောင်းကြီးပေးလဲဆုတောင်းတယ်ဒံယေလာကဲ့သို့တိုင်းတစ်ပါးမှာလူမျိုးခြားတွေကြားထဲမှာပင်လေဖခင်ကြီးမားစွာကောင်းကြီးပေးပါ၏အရာခတ်သိန်းကိုစက္ကန့်နဲ့ဆုတောင်းတဲ့ခါမှာယေရှုဖခင်နာမ၌ဆုတောင်းပါတယ်ပါအာမင် Amen. Hallelujah. Celebrate all the people who are in the world. Jesus is the one who is in the world. I am the one who is in the world. I am the one who is in the world.